မင်္ဂလာပါရှင်ကျမတီကာပါဒီကနေ့ဖော်ပြပေးခြင်းတဲ့သတင်းကြောင်းအရကတော့မင်္ဂလာတောင်ညို့မှာဓာတ်ထောက်ပြီးတော့ကားလူရက်တဲ့သူကိုတောက်စင်ရမကပြန်လဲတိုက်ခိုက်တဲ့ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။ရှောင်းတိုင်းဒေသကြီးမင်္ဂလာတောင်ညို့မြို့နယ်တောင်ဝင်းပလာဇာရှိမှာဒီကနေ့မေလ31ရက်မော်လယ်ပိုင်းကတောက်စင်တစီးကိုလူရက်မှုဖြစ်ပွားခဲ့ပြီးတော့ရှင်မကပြန်လဲခုခံတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။မေလ31ရက်မိုးနဲ့တနအီလောက်မှာလူရက်သူဟာကားသမားကိုဓာတ်နဲ့ထောက်ပြီးတော့ကားကိုလူရက်ဖို့ကြိုးစားခဲ့ပြီးမြဲကားသမားဟာပြန်လဲခုခံတိုက်ခိုက်ခဲ့တာပါကားသမားရင်ပြန်လဲခုခံတိုက်ခိုက်မှုကြောင့်လူရက်သူနဲ့ဓာတ်ကိုလွှတ်ချထွက်ပြေးပြီးတော့ကားသမားကလည်းလက်မောင်းမှာတရားရရရှိသွားတာဖြစ်ပါတယ်ကားသမားကတော့လက်မောင်းတစ်ဖက်မှာဓာတ်ထိုးခံလိုက်ရပြီးတခြားလက်မောင်းတစ်ဖက်ကတော့အစစ်ပြုတ်သွားတယ်လို့သိရပါတယ်ရှင်ဆက်လက်ပြီးတော့ဖားကန့်မှာတဲခိုကန်ပိုင်ရှင်မျိုးသမီးကိုတက်ပြတ်ပြီးတော့ရွှေနဲ့ငွေတွေယူဆောင်သွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။တချင်ပြည်နယ်ဖားကန့်မြို့နယ်မှာမေလ30ရက်ညပိုင်းကတဲခိုရှိတာတကုတ်တများတိုက်ခတ်ရပြီးပိုင်ရှင်မျိုးသမီးကိုတက်ပြတ်ကပတ်စံနဲ့ရွှေတွေယူဆောင်သွားတယ်လို့သိရပါမယ်။စိတ်မုံကြီးရောအမှတ်လေးရက်ကွက်မှာရှိတဲ့တန်ရုံးစင်နန်းတော်တဲကိုရေးတာကပိုင်ရှင်မျိုးသမီးကိုတက်ပြတ်ပြီးတော့မိကန်တစ်တာအတွင်းကရွှေနဲ့ပိုက်ဆံတွေတများတိုက်သွားတာဖြစ်တယ်လို့ဒေသခံတွေစီကသိရပါဗျ။ဒေသခံအမျိုးသားတအုပ်ကတော့တဲကိုကန်ကိုညဘက်တများဝင်တိုက်သွားတာတဲကိုကန်ပိုင်ရှင်မျိုးသမီးကိုလည်းတက်သွားတယ်မိကန်တစ်တာကိုဖွင့်ပြီးတော့ရွှေလက်ဝတ်လက်စားနဲ့ငွေလေးယူသွားတယ်ဘယ်လောက်ပါသွားတယ်ဆိုတာကတော့တိတိကျကျမသိဘူးတများတွေကလန်ခရူဇာကားကိုလည်းယူသွားပါတယ်လို့ဆိုပါတယ်တညတိုင်တက်ဖြတ်ခံရတဲ့သူဟာတယောစင်နန်းတော်တဲခိုကံပိုင်ရှင်ဒေါ်သီရာဆိုသူဖြစ်ပြီးတညတွေကနေအပေါ်ထက်မှာလယ်ဘင်းကိုထိုးသွင်းတက်ဖြတ်ထားခဲ့တာဖြစ်ပြီးတော့အလောင်းကုံတော့မနက်မိုးလင်းမှာမိသားစုနဲ့အနီးနားပတ်ဝန်းကျင်ကသူတွေတွေ့ရှိတာဖြစ်တယ်လို့သူကပြောပါတယ်။ဖားကက်မြို့နယ်မှာမိလ28ရက်ကလည်းကြောင်စင်အယောင်းဝယ်လောက်ကိုင်းသူတယုတ်အမျိုးသားရောပန်တုံးရဲ့အင်းတညအတိုက်ခံရပြီးတော့တံမိုးကြီးကြောင်စင်နှစ်တုံးရွှေချောင်းငွေသားတွေပါဝင်တံမိုးကြီးကားနှစ်စီးကိုအမျိုးသား6ဦးကတညတိုင်လူရက်ခဲ့ပါသေးတယ်ရှင်။မင်္ဂလာပါရှင်ကျမတေကပါဒီနေ့ဖော်ပြပေးခြင်းတဲ့အကြောင်းအရာကတော့အရန်ချရတဲ့ချစ်သူရှိနေပြီဖြစ်တဲ့ကြောင့်ပရိသတ်တွေကိုတရားဝင်အသိပေးလာတဲ့အင်းတင်ချုံဆွေကြောင့်ကိုဖော်ပြပေးကြပါမယ်။အင်းတင်ချုံဆွေကတော့ပရိသတ်တွေရဲ့ချစ်ခင်မှုကိုပြေဝရရှိထားတဲ့ပရိသတ်ချစ်တော်အစိုးရတယောက်ဖြစ်ပါတယ်။စင်ကယ်မာသားတယောက်အနေနဲ့ရဲဝံရက်တည်ခဲ့ပြီးတော့ပရိသတ်တွေရဲ့ချီးကျူးမှုကိုရရှိသူဖြစ်ပါတယ်။ဧည့်သည်ချိုးဆွေဟာတမီးနေ everyone ကိုစောင့်ရှောက်ရင်းနဲ့အမှုပညာအလုပ်တွေကိုအလင်းသင့်တယ်လို့ဆက်လက်လုပ်ဆောင်နေတာဖြစ်ပါတယ်။ဧည့်သည်ချိုးဆွေကတော့လက်ရှိမှာတမီးလေးနဲ့အတူတူဩစတြေးလျနိုင်ငံမှာပြောင်းရွှေ့နေထိုင်နေခဲ့ပါတယ်။ဆင်ငယ်မသားအနေနဲ့တမီးလေးကိုထိန်းချောင်းလာတာတမီးလေးရဲ့ကြောင်တက်တဲ့အရွယ်တော်ရောက်လာခဲ့ပြီဖြစ်ပါတယ်။ဒီနေ့မှာတော့ဧည့်သည်ချိုးဆွေကသူမမှာချင်ရတဲ့ချစ်သူရှိနေပြီဖြစ်တဲ့အကြောင်းကိုပရိသတ်တွေကိုပုံနှိပ်တကွအသိပေးခဲ့ပါတယ်။ဧည့်သည်ချွေနဲ့ချရတဲ့မိသားစုဘဝကိုအမြန်ဆုံးရရှိပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါရရှင်။ဆက်လက်ပြီးတော့ထိုင်းနိုင်ငံရောက်မြန်မာတွေကိုအစင်တန်းမိမိနေရစေဖို့အတွက်မြန်မာ shopping complex ဖွင့်လှစ်တော်မယ်ဖြုံးဝေစုအကြောင်းကိုဖော်ပြပေးကြပါမယ်။သယုဆောင်ဖြုံးဝေစုကတော့အမိုက်စားသယုဆောင်ချက်တွေနဲ့တူကြာရဇက်ကောင်တွေမှာအကောင်းဆုံးအပြည့်အစုံသယုဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပြည်သက်တွေရဲ့ချစ်ခင်အားပေးမှုကိုခိုင်မာပြေဝရရှိသူဖြစ်ပါရယ်။အခုတစ်ခါမှဆိုရင်တော့သယုဆောင်ဖြုံးဝေစုကထိုင်းနိုင်ငံမှာမြန်မာ shopping complex ဖွင့်ဖို့ပြုလုပ်နေတယ်ဆိုတဲ့အကြောင်းကိုတို့ပြောပြခဲ့ပါတယ်။ဖြုံးဝေစုကတော့ကျွန်တော်စီးပွားရေးကတော့ထိုင်းကဘန်ကောက်မဟာချိန်မှာပါ။စီးပွားရေးလုပ်တဲ့ရွယ်ချက်ကတော့ကျွန်တော်တို့နိုင်ငံသားတွေကဟိုမှာအများကြီးရှိတယ်။သူတို့အလုပ်တွေလုပ်နေကြတယ်။သူတို့ကိုအဆင်ပြေစေခြင်းနဲ့အဆင့်အတန်းမြင့်မြင့်နေရစေခြင်းနဲ့ကိုလိုမျိုးဖြစ်တဲ့အတွက်ပါ။အလုပ်ကတော့တငယ်ချင်း၃ယောက်ဆက်တူလုပ်တာပါ။လဲကြသွားကြတာပေါ့လုပ်ငန်းအနေထားကတော့အခုမှစလုပ်နေတော့ပါအကောင့်ထည့်လဲမပေါ်သေးပါဘူးအခုမှအဆောင်ကလည်းစောက်တာပါသိစားသိရပြီဆိုရင်မီဒီယာကတဆင့်ကြီးညာပေးမှာပါကျွန်တော်ရှင်မန်းချက်ကတော့ထိုင်းရောက်နေတဲ့ကိုလူမျိုးတွေအတွက်ရည်ရွယ်တာပဲဖြစ်ပါတယ်ဆိုပြီးပြောပြလာခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့2023ခုနှစ်မေလ29ရက်နေ့ည9:00နာရီချိန်နေ့စဉ်မိုးလေဝသသတင်းတွေကိုဖော်ပြပေးပါမယ်ဘင်္ဂလားပင်လယ်အော်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်အရှေ့တောင်ပိုင်းတွေမှာမုတ်တောင်တွေအားကောင်းနေပြီးတော့ဘင်္ဂလားပင်လယ်အော်မြောက်ပိုင်းနဲ့အနောက်လယ်ပိုင်းတွေမှာတိမ်နှင်းငယ်ဖြစ်ထွန်းကကြံဘင်္ဂလားပင်လယ်အော်မှာတိမ်အထင်းတင်းကနေတိမ်ထူထက်နေပါတယ်။ထို့ကြောင့်အခြေအနေကတော့ဒီကနေ့မြန်မာစံတော်ချိန်6နာရီခွဲချိန်တိုင်းထွာချက်တွေရတော့ဖိလစ်ပိုင်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့တိုင်ဖွန်းမုန်တိုင်းမာဝါဟာအနောက်မြောက်ဘက်ကိုရွေ့လျားခဲ့ပြီးတော့အနောက်မြောက်ဘက်ကိုဖြည်းဖြည်းညင်းညင်းဆက်လက်ရွေ့လျားသွားတယ်လို့ထင်မှန်းရပါတယ်။
မနက်ဖြန်မွတ်တဲ့ချိန်ထိခမန်းချက်ကတော့ဂူတိုင်းဒေသကြီးရှောက်တိုင်းဒေသကြီးတရင်းတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းကရင်ပြည်နယ်နဲ့မော်ပြည်နယ်တွေမှာနေရာနှံပြနေပြီးတော့မန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးအေရော်တိုင်းဒေသကြီးရှမ်းပြည်နယ်ရှိပါရခိုင်ပြည်နယ်နဲ့ကယားပြည်နယ်တွေမှာနေရာစိစိနေပြည်နယ်မှာနေရာကျကျနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာကွက်ကြောင်
data ji, mukui tai data ji, murai data ji, xiao tai data ji, iari tai data ji, tenai tai data ji, shabi ne, rakai bi ne, kaya bi ne, kai bi ne ne, mo bi ne ri ma, mo dai na, chetomo akang bi ro, asoba mo dai da, yu shaya niya, te shama, mo yua tonari ne, turu, li bi ta kata, mo te chora, mo jo bi ta, li si le ta ne, mo te chui ra, sare mo le wata, pi se ne, pi po na ne, dwe, cho te tri pi na bo, chen pi ta ma re. Nima pelebi ma, nyuwa chombo, mudama kwe, mudre na i karen te shau ne, kalon pelebi ni ma, taka te ya, muda lebi ni chaya piro, lanji na mare, muda lebi chase, yibi, yibi, lebi ha, tana i go, tosa nga mai te, taika na mare, chen nima pelebi ma, lain te te shiba me, lain ni ha, nyuwa chombo, mudama kwe, mudre na i karen te shau ne, kalon pelebi ni ma, shibi gani, sibi gani, rakai bi ni te shau ne, kalon pelebi ni ma, ngabi gani, kuna bi gani, shi na mare, Nauni atwa kaman chakaro, nibiro, melitai titaji, kurai titaji, shaurai titaji, trenai tai titaji, shabine tawaine ashiwa, chimine rakai bine, kaya bine, kaya bine ne, mobine rima, dia, sese, motejo, yawame, nibiro ne, nidwa itwa karo, nepa motejidi, kaman jaha, dia, kwaja, motejo, yawame, shuanya, yano, bichapare, shangumune, nidwa itwa karo, nepa motejidi, kaman jaha, dia, kwaja, motejo, yawame, ช่วยยังชาโนบีเจ็บไปเลยแม่เลี้ยงเนี่ยนี่ด้วยตัวการรอบเนี่ยแบบมันได้ใจดีขนาดจะฮะนี่อากว่าจะมันได้ใจชอบไปเลยช่วยยังชาโนบีเจ็บไปเลยเชื่อสำหรับพี่รอบนี้ว่าเนี่ยตาโกตีรอบแต่ชนิดที่ไม่ก็พิสูจน์จมูกสาวสาวตามมาบ้านสุนาร์เอสุนอสเซนิจิจังโกพบยาเป็นจมาร์เอประเทศที่พี่เรนี่ตาเดียร์ ประเทศที่พี่เรนี่อันนี้แต่อาศัยในจีสารายสารายมีตาสูงเท่าแผ่นดินปีไรฮะประเทศที่พี่เรตุคุมาจีเนสุราอารมณ์กุติสิจเนสิเนจิมีตาสูงแต่ชิเทียนชาเนชัดอีนัยดาประเทศที่จาวาท่าจามลุเนจิแต่ชนิดที่มีว่ากุลจีเนประเทศที่กุลเนจิแต่ไหนแต่ละพิเศษต่อมาบาลุแต่สุรเซนิจิกาเจ้าเกล้าเจ้าบาร์ สำหรับพี่รถเดียวแทนนี่พี่จะใช้ในส่วนยังแค่ไหนมาปัจจัยส่วนพี่จะส่วนเดียวสองชิ้นละจังกูพบยาพี่จมาร์เดียวสองชิ้นละก็รอสามพี่รถอัติสิกเรก้าสามีแต่เข่งเรก้าปงส่วนเจนเลสิก้าสิกเรก้าเงินรู้ก้าส่วนเกเรปงก้าเช่นเอข้าอัจฉริยะจะมาจารีเมเชนียาเยเลเชนียาเมวันนี้รีบจะจุดเช่นเมทวิเมอริโตก้าอริปงก้ายิมาอัตรายิมาสิกเรก้ากมาจีเมแต่แค่เรียบเป็นสิ่งจีเม กูใช่มาเปลี่ยนจีนรอฮัตตาจีวสุบิโรเดี๋ยวสามชิ้นละก็เปลี่ยนกันเกล้าจับมาเลยสำหรับพี่รอเมื่อกูมีสิ่งเชื่อเรื่องกูเองเปลี่ยนใจที่ใช้เข็มบุหรี่พี่วอย่างใส่นาเรศุเรติดต่อเซลิสโซเวมังจังกูพบยาไปจับมาเลยประเทศเดียร์อาเป็นมุกข์ใครมาอย่างสิทาร์เรเซลิโดการ์โรโซเวมังจับมาเลยกูรู้ความหมายส่วนนี้เซลิสโซเวมังก็อาเป็นการนิสัยลูกยามมุกเกอร์สุบิโรพากินเจตุจังกูกูรู้เปลี่ยนเลยพบยาเกี่ยวมาเลย เซลิโซเวมังการ์โรเพราะว่าการจะต้องแจ้งเกี่ยวกับเรื่องอเมริกาจะโน้ตเชื่อสุรสุดท้ายมีการใดไม่มาอเมริกาจะโน้ตยังกังวลมีบ้างอเมริกาอยากไปต่อไปจะโน้ตตามมีกูนิสัยเข้ามาเลยตัวใหญ่ตาจังไปอเมริกาโกงเจ้าจารีทิพย์เกี่ยวกับเรื่องอเมริกาใช้ดูอเมริกาเลสเซนคอบุเลยอเมริกาจะต้องมองเกี่ยวกับเรื่องสุบิโรพยพยาเกี่ยวกับเรื่อง สำหรับพี่รอกรีเลียสโซก้าแข่งกีฬาเรื่องชีกันในช่วงแรกในเกมนี้น่าเล่นมือชีเร่เชื่อตัวกาวลีจังเปียบยาลาเร่ใครจะเซ็งกูว่าจังกูพบยาไปจมาร์เร่ใครจะเซ็งกูว่าการอ่ะกรีเลียสโซก้าแข่งกีฬาเรื่องชีกันในช่วงแรกในเกมนี้น่าเล่นมือชีบีฟีมาเตเต้และชีเชื่อตัวกาวลีชีเนบิลูเปียบยาเกมาร์เร่กูเชื่อเข้าเคราชีเร่และบาเกเร่ฮาร์เรชีเร่อันยูเมริกาเลสเวกูมาร์เร่ ก็ยังอ้างเหตุผลก็ไม่ได้อ้างผงกวีนี่ก็ยังเลยแต่ที่จริงก็ไม่เป็นไรแต่ยามเลยยังเข้าใจไปตีโรเลยปมเดียบแบบเดียจีกับเช่นเดียวเมื่อเสียเลยเนี่ยทว่าเป้าชาจริงก็ไม่เป็นไรเสียจีกูงามีบารีเป็นลูกแค่สายเมื่อสุดเลยเสียจีกูเนี่ยเปลี่ยนเข้าเขียนรูปเปลี่ยนเกี่ยวกับเลย
ဆက်လက်ပြီးတော့အတင်းဖွဲ့လက်မဲ့စိန်ဆိုင်အတွက်ဖဲချိုးပြတ်ဖွင့်လှစ်ဖို့ရှင်မွေလာနဲ့ထထထွန်တို့ကိုဖိတ်ခေါ်ငှားရမ်းခဲ့ရဲဆိုတဲ့ပိုးကြပြုကင်အကြောင်းကိုဖော်ပြပေးကြပါမယ်။တိဥဆောင်ပိုးကြပြုကင်ကတော့ဇလန်းတွဲတွေနဲ့နာမည်ကြီးခဲ့တဲ့မင်းသမီးတစ်လက်ဖြစ်ပါတယ်။ပိုးကြပြုကင်ဟာပြီးခဲ့တဲ့ဧပြီလအတွင်းမှာလက်ထပ်ခဲ့ပြီးတော့သူမရဲ့ခင်မွန်းနဲ့အတူတူမန်လေးမြို့မှာနေထိုင်နေတာဖြစ်ပါတယ်။လက်ထပ်ပြီးတဲ့နောက်စီးပွားရေးလုပ်ငန်းအဖြစ်စိန်ဆိုင်ကြီးဖွင့်လှစ်ကပိုးကြပြုကင်ကသူမရဲ့ရတနာပီကေထွန်းစိန်ရွှေရတနာဆိုင်အတွက်ပြင်ဆင်နေတာဖြစ်ပါတယ်။မေလ29ရက်ဒီနေ့မှာတော့ပိုးကြပြုကင်တို့ဇနီးမောင်နှံရဲ့ရတနာပီကေထွန်းစိန်ရွှေရတနာဆိုင်ဟာမန်လေးမြို့မှာဖွင့်လှစ်ခဲ့ပါတယ်။ပိုးကြပြုကင်ကသူမရဲ့စိန်ဆိုင်ဖွင့်လှစ်ပွဲအတွက်တရုတ်ဆောင်ရှင်ဝီလာနဲ့တရုတ်ဆောင်ထထထွန်းတို့ကိုဖဲချိုးဖြတ်ဆိုင်ဖွင့်လှစ်ဖို့ဖိတ်ခေါ်ထားတယ်လို့သူမရဲ့လူမှုကွန်ရက်မှာဖော်ပြခဲ့တာဖြစ်ပါတယ်။ပိုးကြပြုကင်ကတော့သူမရဲ့စိန်ဆိုင်ကိုနိုင်ငံတော်တရုတ်ဆောင်တွေကိုဖိတ်ခေါ်ပြီးတော့ခက်ခက်နာနာဖွင့်လှစ်တော်တာဖြစ်ပါတယ်။ပိုးကြပြုကင်တို့ဇနီးမောင်နှံရဲ့စိန်ဆိုင်လည်းဒီထက်မကစတဲ့တကူတို့တက်အောင်မြင်ပါစေလို့ဆုတောင်းပေးလိုက်ပါရစေ။ဆက်လက်ပြီးတော့လူမျိုးချင်းမတူညီပေမဲ့နှလုံးသားချင်းထပ်တူကြတဲ့ချစ်သူနိုင်ငံသားတွေနဲ့လက်ထပ်လိုက်ပြီးဆိုတဲ့ချက်စီကတတအကြောင်းကိုဖော်ပြပေးကြပါရစေ။ Miss Myanmar International 2000အတွဲပြိုင်ပွဲဝင်မော်ဒယ်အစိုးရတယောက်ဖြစ်တဲ့ချက်စီကတတကတော့မျိုးစိတ်နဲ့သားရည်နဲ့အနောက်တိုင်းဆန်တဲ့ရုပ်ရည်တွေကြောင့်ပဲထင်ရှားသူဖြစ်ပါရစေ။လူတွေနှားသလိုစကားပြောဆိုသက်သက်လက်လက်ရှိတာကြောင့်ပရိသတ်တွေရဲ့အားပေးမှုကိုရရှိခဲ့ပါရစေ။ဒါအပြင်ဂျက်စီကာတရာကတော့ထူးခြားတဲ့အစီအစဉ်တွေကြောင့်လည်းပရိသတ်တွေရဲ့ဝန်ရမှုကိုရရှိပိုင်ဆိုင်ခဲ့တာဖြစ်ပါတယ်။ဂျက်စီကာတရာကတော့ဒီကနေ့မှသူမရဲ့ဝမ်းသာကြတဲ့သတင်းကောင်းကိုပရိသတ်စီဝင်ရခဲ့ပါတယ်။ဂျက်စီကာတရာကတော့ဒီကနေ့မေလ28ရက်နေ့မှာသူမရဲ့ချစ်သူနိုင်ငံခြားသားနဲ့လက်ထပ်ခဲ့ပြီးဖြစ်တယ်လို့ပြောပြလာခဲ့ပါတယ်။ဂျက်စီကာတရာကတော့သူမရဲ့ဘူဆာရှင်ဖြစ်တဲ့ချစ်သူနိုင်ငံခြားသားနဲ့လက်ထပ်ခဲ့တာပါ။ဂျက်စီကာတရာတို့ချစ်သူနှစ်ယောက်သက်ဆုံးတိုင်ရှင်လက်တွေလက်ထပ်နိုင်ကြပါစေလို့ဆူတောင်းပေးလိုက်ပါတယ်။ဆက်လက်ပြီးတော့မွန်တိုင်းတဲ့ရခိုင်ပြည်သူတွေအတွက်မွန်ပြည်သစ်ပါတီကငွေကျပ်3500လှူဒန်းနဲ့ဆွဲအကြောင်းကိုဖော်ပြပေးနေပါတယ်။မောခဆိုင်ကလုန်းတဲ့ရခိုင်ပြည်သူတွေအတွက်မွန်တိုင်းရင်းသားလက်နက်ကိုင်အဖွဲ့တော်ဖြစ်တဲ့မွန်ပြည်သစ်ပါတီ NLSP ကငွေကျပ်3500ပတ်ဖို့ကူညီပေးခဲ့တယ်လို့ရခိုင်မြို့သားအဖွဲ့ချုပ်ကထုတ်ပြန်ပါတယ်။မွန်တိုင်းတန်နောက်ဆက်တွဲကူညီကယ်ဆယ်ရေးလုပ်ငန်းတွေမှာအသုံးပြုဖို့လူသားချင်းစာနာထောက်ထားတဲ့အနေနဲ့မွန်ပြည်သစ်ပါတီကပတ်ဖို့ကူညီပေးခဲ့တဲ့ငွေကျပ်3500ကိုလက်ခံရရှိတဲ့အကြောင်းနဲ့ရခိုင်ပြည်သူလူထုဒုက္ခရောက်နေတဲ့အချိန်မိတ်ဆွေပေးသားစွာပတ်ဖို့ကူညီပေးမှုအပေါ်ကျေးဇူးတင်ကြောင်းရခိုင်မျိုးသားအဖွဲ့ချုပ်ကထုတ်ပြန်ထားပါတယ်။မော်လိုက်ပြည့်တဲ့နောက်တန်ရှင်းတဲ့ရည်ရရှိဖို့ထောက်ပံ့မှုတွေပေးခဲ့ပြီးလည်းဆက်လက်လိုအပ်နေစဉ်ဖြစ်တယ်လို့ရေးပေါ်ကူညီမှုတွေလည်းဆက်လက်လိုအပ်နေတာပါ။မုခမုံတိုင်းတန်ခန်းစားကြရတဲ့ပြည်သူ1.6တန်းအတွက်ဒေါ်လာ333တန်းရေးပေါ်လိုအပ်နေတဲ့အကြောင်းလူသားချင်းစာနာမှုဆိုင်ရာမိဘအဖွဲ့အစည်းအဝေးတွေကတောင်းခံထားကြောင်းရန်သူစီးရှိကထုတ်ပြန်ထားတာဖြစ်ပါတယ်။မွန်တိုင်းကြောင်ရခိုင်ပြည်နယ်အတွင်းမှာရှိတဲ့မြို့နယ်16မြို့နယ်ကနေအိမ်138,598 လုံး၊ရုံးပေါင်းအလုံး300၊စားသင်ကျောင်း1,352 ကျောင်း၊စည်ရုံးစည်းကမ်း220နဲ့ဘာသာရေးအဆောက်အအုံ1,900လုံး၊တခြားပျက်စီးမှု1,014ကိုပျက်စီးဆုံးရှုံးခဲ့တာဖြစ်ပါရဲ့ရှင့်။ဆက်လက်ပြီးတော့မူခါမွန်တိုင်းတဲ့ပြည်သူတွေပြန်လည်ထူထောင်မှုအတွက်အလှူငွေတွေလှူဒန်းပေးခဲ့တဲ့ကြော်ကြော်နဲ့စွန့်မြတ်တို့ဆောင်တဲ့အကြောင်းကိုဖော်ပြပေးကြပါမယ်။ကြကြောကတော့အမှုပညာလောကမှာမင်းသားတလက်အနေနဲ့အောင်မြင်မှုများစွာရရှိနေတဲ့ပြိသက်ချစ်တော်မင်းသားတလက်ဖြစ်ပါတယ်။ဆုမျက်နှုံးကလည်းပဲပြိသက်တည်းရဲ့ချစ်ခင်မှုကိုပြေဝရရှိပြီးတော့အောင်မြင်လာတဲ့အမှုပညာရှင်တစ်ယောက်အနေနဲ့အမှုပညာလောကမှာရပ်တည်နေခဲ့သူတစ်ယောက်ဖြစ်ပါတယ်။လိုက်ဖက်ညီလုံးလှတဲ့သူတို့ဆောင်တဲ့ဟာအမြဲတမ်းတို့သွားတူလာတူနဲ့အလွတ်တန်းတွေကအစစိတ်တူကိုတို့အတူတူပြုလုပ်ခဲ့ကြပါသေးတယ်။ဒီနေ့မှာတော့ကြကြောနဲ့ဆုမျက်နှုံးတို့ဆောင်တဲ့ကတော့ပြီးခဲ့တဲ့ရက်ပိုင်းကတိုက်ခတ်ခဲ့တဲ့မောကမုံတိုင်းကြောင့်မုံတိုင်းပေးတဲ့ပြည်သူတွေအတွက်ပြန်လည်ထူထောင်ရေးအတွက်ကိုကြီးထောက်ပံ့မှုတွေမှာပါဝင်လှူဒန်းခဲ့ပါတယ်။ကြကြောနဲ့ဆုမျက်နှုံးတို့ကတော့ရုပ်ရှင်အစည်းအရုံးကနေတက်စင်အလှူငွေ3,000ကျောက်ကိုကိုယ်တိုင်တွားရောက်လှူဒန်းခဲ့တာဖြစ်ပါတယ်။ကြကြောနဲ့ဆုမျက်နှုံးတို့ဆောင်တဲ့မွန်မြတ်လာတဲ့ကာလဒါနအလှူကိုပရိသတ်တွေနဲ့တာလို့ခေါ်ပြီးခဲ့ကြပါအောင်။